မင်္ဂလာပါရှင်ဆောဒီနေ့ပြောသွားမှာကတော့ဆောဟ ோம் လုံးအပြင်တခြားလုံးတွေလုပ်တဲ့အထင်းမှာပါစနယ်လုံးနဲ့ကူညီပေးနိုင်လိုက်တာလေးကိုပြောသွားမှာဖြစ်ပါတယ်ဆောကနော်ပိသက်တို့ဘာကြောင့်မဲဖြစ်ဖြစ်ပတ်စံလို့လို့ပိသက်ကဒီမှာနေခွင့်ရှိတယ်အလုပ်ရှိတယ်နော် credit report ကလည်းကောင်းတယ်နောက် bank ကချီပေးသလားချီးကျင်တယ်ဆိုရင်เนาะဘာကြောင့်လို့လို့ပတ်စံစောနဲ့ချီလို့ရပါတယ်เนาะဒါလေးကတော့စောတယောက်ကိုပါစနယ်လုံးကူညီနိုင်လိုက်တာပဲဖြစ်ပါတယ်သူကဘန့်ပြောင်းပြီးတော့เนาะဝေနည်းနည်းထုတ်ချင်တယ်ပေါ့เนาะအဲ့လိုထုတ်တဲ့အခါမှာအိမ်ပိုင်ဆိုင်မှုအရှုပ်အရှင်းရှိတဲ့အတွက်เนาะဘန့်ပြောင်းပြီးတော့home loan rate နဲ့ထုတ်ရတာအဆင်မပြေဘူးပေါ့နော်အဲ့ဒီအခါမှာ personal loan နဲ့သူလိုချင်တဲ့ amount ကိုထုတ်ပေးနိုင်ပါလေအဲ့တော့သူလည်းသုံးချင်တာကိုသုံးဖို့အဆင်ပြေသွားတယ်အဲ့တော့အားလုံးအဆင်ပြေသွားတာပေါ့နော်အဲ့ကြောင့်ဆောကိုဘာကြောင့်မဲဖြစ်ဖြစ်ပတ်စံလိုလိုเนาะဆိုလာဆွေးနွေးလို့ရပါတယ်ဒီမှာနေခွင့်ရှိရမယ်အလုပ်ရှိရမယ် credit ကောင်းရမယ်နောက်ပြီးတော့ bank ကချီးနိုင်တဲ့လောက်ကိုချီးကျင်တဲ့လူဖြစ်ရမယ်ပေါ့เนาะအဲ့ဒါဆိုရင်ဘာကြောင့်မဲပတ်စံလိုလိုဆိုနဲ့လာဆွေးနွေးပါလို့ဖိတ်ခေါ်ပါတယ်ဘယ်မျိုးဟာဖြစ်ဖြစ်လာလို့ရပါတယ်ဆိုစီကိုတနိုင်ငံလုံးကဗမာတွေလုံးလာချီးကြပါတယ်စာရွက်စာတမ်းတွေကိုနော်အွန်လိုင်းကလည်းပေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပရိသတ်ကြီးတက်ရှိချမ်းမှာစိတ်ချမ်းသာပြီးလိုရာဆန္ဒပြည့်စုံကြပါစေရှင်